မင်္ဂလာပါရှင်ကျမတို့ဝန်ဒီပါဒီဗီရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းနေကပ္ပသတင်းနေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင် ချင်းပြည်နယ်ကိုပြုလုပ်ခဲ့တဲ့လေကြောင်းတိုက်ခိုက်မှုတွေအတွင်းအရသာ35ဦးသေဆုံးပြီး86ဦးဒဏ်ရာရှိခဲ့ပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်အရသာသေဆုံးမှုတွေအတွင်းကလေးငယ်9ဦးနဲ့အမျိုးသမီး11ဦးလည်းပါဝင်ခဲ့တယ်လို့ CHRO ရဲ့ထုတ်ပြန်ချက်တွေအရသိရှိရပါတယ်။ချင်းပြည်နယ်ကို73လောင်စာစီစေးထပ်မံမြင့်တက်လာတာကြောင့်မွန်ပြည်နယ်ရေးမြို့နယ်ကိုလျှက်စစ်မီတာအခါနောက်လာကနေစတင်ပြီးတုံးမြင့်ကောက်ခံသွားမယ်လို့ပုပ်ပလီကမီလင်းရေးကော်မတီဘက်ကသတင်းထုတ်ပြန်ထားပါတယ်။မီတာကတယူနစ်ကိုအရင်အရသာအစိုးရလက်ထက်ကကြက်400ကျော်သာကြက်တင်ပြီးစစ်တပ်အာဏာသိမ်းပြီးနှစ်နှစ်တာအတွင်းမှာကြက်900ကနေအစဉ်စဉ်တက်လာရတာကနေအခုကြက် 1900မျိုးပေါ်ရက်ကွက်9ခုနဲ့ကျေးရွာ11ရွာကိုဖြန့်ဖြူးပေးနေတဲ့မီတာကကိုထပ်မံတုံးမြင့်ကောက်ခံသွားမှာလည်းဖြစ်ပါတယ်။မီတာကမြင့်တက်လာတာကြောင့်တနိုင်တပိုင်အိမ်နွေးမှုလုပ်ငန်းတွေထိခိုက်လာပြီးလုပ်ငန်းအစီအမံပြေမှုတွေပိုပြီးတော့ဆိုးရွားလာစေလို့အသေးစားလုပ်ငန်းရှင်တဦးကလည်းပြောပါတယ်။ရေးမြို့နယ်ထဲမှာဒေသခံတွေဟာပုပ်ပလီကမီးခိုတာအားထားနေရပြီးအစိုးရလျှက်စစ်မီးခိုဒီကနေ့အထိသုံး
taxi boat to go, young lady, Tessin Kainetre, Bobby, low show, cat carry, Pissy, Lu, and I am mounting up your soja by, didn't go row, will we be put Tarabashin? Young on your map, this way near city, Taisi Riga, Taisi boat to go, Ponsa to Bialet, Tessin Yamelo, John I did Haji, Bogliga, the you puss on ye chichamu comedy, why are Tisiga, Satimala say any man your charge at Topian Taraba? Lashi young mule drama, and I got mounting a cat carry museum shinibi. Cigari ni nega, si siri teni etre, a culo, tisi bo, young letters and hina, poopy, a low show cake, si elo, tisi amount your cap your ware. Ula, kate, ma, motobi, the other pure. Otagam, no matilago, mamatan, general, hammer, of your hair. General, whatari, you know, to suit a tea, caramaya, or tabuabi. A town of Hono Charlie, pure, a piano of my way, are it? To suit a town of Charlie, no, down on me, my body, to a mille palm, if you're. ကျွန်တော်ညဘက်တယ်မောင်းတော့မဟုတ်ဘူးเนาะဒါပေမဲ့လက်သက်ဆိုတော့ကျွန်တော်တက်ခါမှာပေါ့ဒီရလေသူတို့ကညွှန်းညွှန်းထုတ်တာပေါ့เนาะကျွန်တော်တို့ဒီရတွင်ကားတွေရလဲဆွဲလို့အသိမကောင်းစီစီရလဲတအားတက်တယ်ဆိုတော့အစင်တိတ်တော့မပြေဘူးပေါ့เนาะပြေးကားခိတ်တွေပါရေကျွန်တော်တို့ဝင်လဲအဲ့ဘေးစတီတီတို့ဒီတက်တက်ပြေးစုံတွေပါပါမယ်ပိုင်ဝင်မကြည့်ပါရေလောက်တယ်ပေါ့เนาะ၄သိမ့်မလဲဒီတိုင်းပဲအ
ကျွန်တော်တို့ရဲ့တရားပါတယ်။ဒါပြင်တိုက်စီဘုတ်ကအဖြူရောင်ဆိုင်ဘုတ်မီးရင်ဖြစ်ရမှာဖြစ်ပြီးစာသားကိုစေးနီအောင်သုံးရမယ်လို့ဆိုထားပါတယ်။ရန်ကုန်ကစီတီတိုက်စီတွေကိုမြို့တော်အင်္ဂါရဲ့နေ့ညတပြင်းညဖြစ်စီဖို့ရည်ရွယ်ပြီးလှုပ်ဆောင်ခိုင်းတာဖြစ်တဲ့အတွက်တချို့တိုက်စီရမောင်းတွေကတော့အခုလိုသတ်မှတ်ပေးတာကိုသဘောကျတယ်လို့လည်းပြောပါတယ်။လက်ရှိကားကုန်မှုကတော့ကြောင်းခိုင်း
ကျွန်တော်တို့လိုရာတက်စီစက်ကလေးရေးတာကတော့ဟိုကအပြာရောင်လေးဖြစ်နေတယ်ပေါ့နော်အဲ့အဲ့ဒါလေးတခုတော့ကြောင်းပြရမှာပေါ့အဲ့အပြာရောင်လေးအမြောင်ဖြစ်အောင်တော့ကြောင်းနေအစီအစဉ်တခုပဲရှိတယ်ဒါကနိုင်ငံသားအမှားဆိုရင်တက်စီကလည်းနန်းလူပဲထားတယ်နိုင်ငံတချို့နိုင်ငံတွေရှိပါတယ်စီစဉ်နေကြတယ်တချို့တချို့တက်စီတွေကရှိတယ်ဗျဆိုင်မှုတိတိလေးနေတက်ထားတာတို့မျိုးစုံပါပဲအဲ့ရေစုံစားချုပ်နေပြီတမျ
အနာဒမီနောက်ပိုင်းမော်တော်ယာဉ်တွေရဲ့နံပါတ်ပြားကိုရင်မှတ်ပုံတင်တဲ့မြို့နယ်ရဲ့သင်္ကေတနံပါတ်နဲ့ရင်မျိုးစားပါတဲ့နံပါတ်ပြားအသစ်တွေကိုပြောင်းလဲတက်ဆင်ခိုင်းပြီးအခုတစ်ခါမှာတော့အငှားယာဉ်တွေကိုထပ်ပြီးတင်ကြလာတဲ့အတွက်အငှားယာဉ်မောင်များစုကအစမပြေဖြစ်နေကြတယ်လို့တိုက်စီကသမားရိစီကနေသိရပါတယ်။ဒါပြင်ယမောင်းလိုင်စင်ရှောက်ခါသုံးစားတက်မယ်လို့လည်းသတင်းတွေထွက်ပေါ်နေတဲ
မှာလှုပ်ဆောင်ရမှာဖြစ်တယ်လို့သိရပါဗျ။
အဲဒီရက်90ကိုပြညာပေးကာလဖြစ်သတ်မှတ်ထားပြီးဒီဇင်ဘာလ9ရက်ကစလို့မပြောင်းလဲတဲ့ရင်တွေကိုရင်းအနေနဲ့ကင်းရှင်းရေးနဲ့မတော်ရင်စီမံခံခွဲမှုဥပဒေပုံမှ96ချောင်းနဲ့ရေးယူမှဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကျမကတော့ဝေပါ။ DVB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမကတော့ဝန်ဒီပါ။